နိုင်ငံတကာငွေကြေးရံမငွေအဖွဲ့ IMF ဦးဆောင်ညွှန်ကြားရေးမှူးဟာအင်ဒိုနီးရှားသမ္မတဂျိုကိုဝီဒိုဒိုနဲ့တနင်္လာနေ့ဂျာကာတာမြို့မှာတွေ့ဆုံခဲ့ပါတယ်။ခရစ်စတင်းလာဂါဟာလာမယ့်အောက်တိုဘာလမှာဘာလီကျွန်းမှာကျင်းပမဲ့ IMF နဲ့ကမ္ဘာဗန်တို့ရဲ့နှစ်ဆင်အစည်းအဝေးနဲ့ပတ်သက်ပြီးဆွေးနွေးခဲ့ကြပါတယ်။အင်ဒိုနီးရှားနိုင်ငံကနေပြန်လည်ထွက်ခွာမဲ့မက်လ3ရက်နေ့မတိုင်ခင်အထိ IMF ဦးဆောင်ညွှန်ကြားရေးမှူးဟာဂျာကာတာ၊ဂျော်ဂျာကာတာနဲ့ဘာလီစတဲ့အင်ဒိုနီးရှားမြို့၃မြို့ကိုတွားရောက်မှာဖြစ်ပါတယ်။ IMF နဲ့ကမ္ဘာဗန်အစည်းအဝေးကိုအော်တိုဘာလမှာကျင်းပမှာဖြစ်ပြီးနိုင်ငံပေါင်း189နိုင်ငံကကိုယ်စားလှယ်ပေါင်း1500ခန့်တက်ရောက်မှာဖြစ်ပါတယ်။